ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့ဆက်အောင်နိုင်ပါဒီတစ်ခေါက်မှာတော့စာရေးဆရာကြီးတကုံးရွှေများရေးသားခဲ့တဲ့နှစ်ထပ်ကွန်းလူသိမှုဆိုတဲ့စုံထောက်ဇာတ်လမ်းတစ်ပုဒ်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကဲအစီအစဉ်စလိုက်ရအောင်မင်္ဂလာပါခင်ဗျာအစီအစဉ်လေးမစတင်ခင်မှာကျွန်တော်ရဲ့ YouTube Channel လေးကို Subscribe နှိပ်ခဲ့ကြဖို့ဖိတ်ခေါ်လိုက်ပါရစေရန်ကုန်မြို့ကုံသေလန်းလေးထပ်အစာဦးတကြီးတို့ရဲ့ပထမထပ်အခန်းကြီးဟာတတူရင်တည်းဥတာကရိုးရဲ့အလုတ်တိုက်ပဲဖြစ်ပါတယ်ဥတာကရိုးဆိုတာကခေပညာတတ်လူကြီးတယောက်ဖြစ်ပြီးအသက်က50ပတ်ဝန်းကျင်ကိုရောက်ရှိနေပြီဖြစ်ပေမဲ့လည်းနုနယ်တက်ရက်စွာဝတ်စားပြင်ဆင်တတ်ခြင်းကျန်းမာတန်ရှင်းခြင်းနဲ့ဖြတ်လတ်တွက်လတ်ခြင်းတို့ကြောင့်40ကျော်ကျော်မြတ်သာရှိသေးတယ်လို့ခန့်မှန်းရပါတယ်လူဆိုတာဝါသနာတစ်မျိုးစီရှိတတ်ကြတဲ့အတိုင်းဥတာကရိုးမှလည်းထူးဆန်းတဲ့အရုပ်တွေကိုစုဆောင်းဖို့ဝါသနာပါရှိသူတယောက်ဖြစ်ပါတယ်။ဒါကြောင့်အာဖရိကတိုက်ဒါဗန်မြို့လက်မှုပညာပြပွဲကနေမှားထားဝယ်ယူခဲ့တဲ့စင်ယုံကြီးတယောက်ကို၎င်း။အီတလီပြည်နယ်ဗင်းနစ်မြို့ကထုတ်လုပ်ထားတဲ့ Venus နတ်သမီးကြောက်ရွံ့သူတစ်ခုကို၎င်း။မကြသေးမီအချိန်တုန်းကတော့တရုတ်ပြည်ကိုသူကိုယ်တိုင်တွားရောက်ခဲ့တဲ့အခါမှာဝယ်ယူလာခဲ့တဲ့ဆိုဖူးလို့ခေါ်တဲ့တရုတ်နှစ်ယောက်ကြီးတယောက်ကို၎င်း။သူ့ရဲ့အလုပ်ခန်းနဲ့အဲခန်းထဲမှာအလှပြပြင်ဆင်ထားခဲ့ပါတယ်။ဥတာကရိုးရဲ့အလုတ်တိုက်ကိုရောက်လာကြတဲ့ဧည့်သည်မှန်သမျှကအလုတ်ကိစ္စပြီးစီးတဲ့နောက်မှာအဲ့ဒီအယုတ်များကိုကြည့်ရှုပြီးချီကျူးခြင်းအယုတ်ရဲ့အကြောင်းအရာတွေကိုမေးမြန်းခြင်းများပြုလုပ်တတ်ကြပါတယ်။ဒီလိုမျိုးမေးမြန်းကြတာကိုပဲဥတာကရိုးကကြည်နူးလျက်ရှိတတ်ပါတယ်။တနေ့တစ်နေ့နေ့လယ်12နာရီအချိန်လောက်မှာသူ့ရဲ့စီးရေးတစ်ယောက်ကဥတာကရိုးရဲ့အလုတ်တိုက်အခန်းအတွင်းကိုဝင်ရောက်လာခဲ့ပါတယ်။အေကန်အတွင်းမှာရှိတဲ့ဆိုပါတစ်ခုပေါ်မှာတော့အသက်40ကျော်50ခန့်ရှိခန်းများတက်ရက်စွာဝှစ်ဆင်ထားတဲ့လူကြီးတစ်ယောက်ကစေးတန်အောင်ကိုက်ကသတင်းစာတစ်စောင်းကိုဖတ်ရှုလျက်ရှိရာကနေသူ့ရဲ့နာမည်ပါတဲ့ကပြားကလေးကိုစည်ရီးလက်ထဲပေးအပ်လိုက်ပါတယ်။ဒီတော့စည်ရီးကဒီကဦးလေးကတထင်းမင်းနဲ့တွေ့စရာရှိပါသလားခမားလို့မေးလိုက်ပါတယ်။ဒီကဧည့်သည်ကဟုတ်တယ်မောင်အခုချိန်လောက်မှာဒီမှာတွေ့ဖို့အတွက်သူ့နဲ့ချိန်ထားတယ်လို့ပြောပါတယ်။ဒါကြောင့်စေးရီးလေးကလည်းကောင်းပါပြီခင်ဗျာကျွန်တော်သွားကြည့်လိုက်ပါဦးမယ်လို့ဆိုကာအလုတ်ခန်းထဲကိုဝင်ရောက်သွားပါတယ်။သတင်းစာဖတ်ပြီးတော့ကြားရခဲ့တဲ့လူကြီးကတရားကလေးစေယောဂါကူစေယုံမှဆရာဝန်ဦးတောင်မြိုင်ဆိုတဲ့သူဖြစ်ပါတယ်။ဦးတောင်မြိုင်ကစိတ်ပညာမှာပါရဂူတယောက်ဖြစ်ရုံများမကပဲရာဇဝိပြစ်မှုကျူးလွန်ခြင်းတဘာဝဋ္ဌဘာသာရပ်များစင်ကြင်တုံပညာများစူးစမ်းမှုပညာများမှလည်းအတော်တန်တီးခေါက်မိသူတယောက်ဖြစ်ပါတယ်။ဒါပေမဲ့စုံထောက်တယောက်မဟုတ်တာကြောင့်ဒီဘာသာရပ်တွေကိုလက်တွေအသုံးချတဲ့အခါမှာတော့အခွင့်အရေးမရရှိခဲ့ပါဘူး။ဦးတောင်မြိုင်လည်းတရင်းစာဖတ်နေရကနေတထေးဦးတာကရိုးရဲ့ခန္ဓာကြီးကျယ်တဲ့အလုပ်ယုံကို၎င်းအဖိုးတန်ပရိဘောကများရှားပါတဲ့ကြောက်ရုံများနဲ့အဖိုးတန်ပကြီးကများစင်မြန်းထားတဲ့အေကန်ကြီးကိုတခဏမျှအခဲခတ်ကြည့်ရှုမိပါတယ်။ဒီအချိန်မှာပဲအတွင်းဘက်ကိုဝင်ရောက်သွားတဲ့စေးရီးကလေးကလည်းဆရာဝန်ကြီးဦးတောင်မြိုင်ပေးလိုက်တဲ့ကပြားကလေးကိုကိုင်ကမျက်နှာမှာသွေးမရှိသလိုမျိုးဖြူဖက်ဖြူရော်ဖြစ်ပြီးတော့ခတ်တုတ်တုတ်ပြန်ထွက်လာပါတယ်။ဆရာကြီးတစိမ့်လောက်အထဲကိုကြွခဲ့ပါဦး။လူတယောက်ဒဏ်ရာကြီးနဲ့လဲနေတယ်ဗျ။သွေးတွေလည်းအိုင်ထုံးနေတယ်။ကျွန်တော်စိတ်ထင်တော့သေနေပြီထင်တယ်လို့ပြောပါတယ်။ဒီကဦးတောင်မြိုင်ကမနေတာတော့ပဲအတွင်းခန်းထဲကိုလိုက်ပါသွားရပါတယ်။အလုခန်းလို့ဆိုရပေမဲ့လည်းအတွင်းထဲမှာတော့ဧကမ်းမှာဆောင်ကြီးတစ်ခုတပွဲရုပ်လုံးကြီးများပကြီးကားချက်များနဲ့အလှထုံးဆွဲမိရင်များခစ်ဆန်တဲ့အိမ်ထောင်ပရိဘောကများနဲ့ခန်းနာစွာပြင်ဆင်ထားပါတယ်။အဝင်ဝရဲ့လက်ရာဘက်မှာကြောက်ဖြူနန်းသမီးရုပ်တစ်ခုရှိပြီးလက်ဝဲဘက်ခမဆောင်ရဲ့အလဲလောက်မှာတော့ပလင်လိုမျိုးလူတက်လို့ရတဲ့အောက်ခံခုံကြီးပေါ်မှာရွှေချထားတဲ့တစ်သားရုပ်ထူကြီးတစ်ခုရှိပါတယ်။အဲဒီရုပ်ကြီးကတရုတ်ပြည်ကိုဥတာကရိုးရောက်စဉ်တုန်းကအလှထားဖို့ဝယ်ယူလာခဲ့တဲ့ဆိုဖူးလို့ခေါ်တဲ့တင်ပလင်ခွေထိုင်နေတဲ့တရုတ်နယ်ရုပ်ကြီးဖြစ်ပါတယ်။လေကလေးတွေလိုမျိုးအသက်30ရှိတဲ့ပလင်ကြီးရဲ့အခြေရင်းမှာတော့ကောင်းမွန်တက်ရက်စွာဝတ်စားစင်ထားတဲ့အသက်30ခန့်ရှိလူရဲတယောက်ဟာသူ့ရဲ့အိမ်ထဲမှာပက်လက်လန်းပြီးလဲကြလျက်ရှိပါတယ်။ဦးတောင်မြိုင်လည်းအလောင်းကိုငုံပြီးတော့ကြည့်ရှုလျက်ရှိပါတယ်။သူ့ရဲ့လက်ချောင်းများမှာအချို့နေရာများမှာတော့ရွှေမုံများကပ်လျက်ရှိနေတာကိုထောက်တာကြောင့်အဲ့ဒီသူဟာမသေးခင်မှာသူ့ရဲ့လက်နဲ့နှက်ရုပ်ကြီးကိုပွတ်တိုက်သွားဟန်ရှိပြီး
ူလဲကြတဲ့နေရာမှာပဲသေဆုံးသွားဟန်တူပါတယ်။သေဆုံးသူရဲ့ရှယ်ရင်ကြီးအဖြစ်ပေါ်မှာရှင်ဘတ်နေရာမှာတော့ရွှဲရွှဲဆိုလျက်ရှိတဲ့သွေးကွက်ကြီးကိုမြင်ရတာကြောင့်ဦးတောင်မြိုင်လည်းသေသူရဲ့ရှယ်ရင်ကြီးခြေသီးများကိုဖြုတ်ကြည့်တော့ရှင်ဝါမှာတမြောင်တန်ရာကြီးကိုတွေ့ရပါတယ်။ချက်ကောင်းကိုရွေးပြီးတော့အလွန်ပြင်းထန်တဲ့အချိန်နဲ့တစ်ချက်တည်းထိုးဆိုင်လိုက်ဟန်လက္ခဏာရှိပါတယ်။ဦးတောင်မြိုင်ကအလောင်းရဲ့လက်ဝဲဘက်လက်ကိုကင်ဖန်းပြီးရတော့အသက်တော်မရှိတော့ပါဘူး။ဒါပေမဲ့သေးသားသိမ့်မကြသေးဘူးဗျ။အများဆုံးတော့နှစ်နာရီလောက်ပဲရှိ ਉ မယ်။ဒဏ်ရာကတော့ပြင်းတယ်။အသေးကိုထုတ်ချင်းခတ်ပြီးတော့ထိသွားတာပဲ။ဒါထက်ဒီလူကဘာလို့လဲတည်လားလို့မေးလိုက်ပါတယ်။ဒါကြောင့်စေးရီလေးကလည်းဟုတ်ကဲ့သိပါတယ်ဗျ။ကျွန်တော်တို့တထင်းနဲ့အလုံးစက်တူလုပ်တဲ့ဥကူကိုကြည့်ပါလို့ဖြေပါတယ်။သူကဒီလိုမကြခဏလာတက်လားလို့ဦးတောင်မြိုင်ကမေးတဲ့အခါစေးရီလေးကမလာတက်ပါဘူးဗျာ။အင်မတန်အရေးကြီးတဲ့ကိစ္စရှိမှတခါတလေလာတတ်ပါတယ်လို့ဖြေဆိုပါတယ်။ဆရာဝန်ကြီးဦးတောင်မြိုင်လည်းဈေးတံကိုဈေးတစ်စုံထည့်လိုက်ပြီးရင်နောက်မိညီရင်နဲ့တောက်ကပတ်ဝန်းကျင်ကိုကြည့်ရှုစစ်ဆေးလျက်ရှိပါတယ်။ဖြူပွေးလာပါတဲ့ Venus နဲ့သမီးကြောက်ဖြူရုံနဲ့နှိုင်းရှင်ရင်တော့တရုတ်နဲ့ရုပ်ကြီးကအလုံးမဲ့အယုတ်ဆိုးလာပါတယ်။အခန်းရဲ့မှန်ပတင်းပေါက်တစ်ခုကနေဝင်ရောက်လာတဲ့နေအောင်ကြီးတန်းလေးတစ်ခုကအယုတ်ကြီးရဲ့မျက်နှာတစ်ချမ်းပေါ်ကိုကြားရောက်လျက်ရှိလျာကြောက်မြတ်တုံတက်ထားတဲ့မျက်နှာကဦးတောင်မြိုင်ကိုတစည်းတစောင်းကြည့်ရှုနေသလိုမျိုးထင်မြင်မိပါတယ်။ကျမ်းမြင်မှာလဲကြားကွက်လိုမျိုးအဖြူအနက်၄000ကွက်ကြောက်ပြများခင်းတာပါတယ်။အမိုးကတော့ရှေးမြက်မှာချူပန်းချူနယ်မျက်နှာချက်ကတ်ထားတာကြောင့်အခန်းရဲ့အလဲတက်တဲ့မှာဖန်ပရိုင်းများတက်ထားတဲ့မှန်ကြီးတစ်လုံးကိုလည်းစွဲလို့ထားပါတယ်။တရုတ်နှစ်ကြီးကနောက်ခံတကဲသဖွယ်တရုတ်ပန်းတွေကိုထုလုပ်ထားတဲ့ပြင်ချက်တစ်ချက်ရှိပြီးတကယ်ပေါ်မှာတော့ရွန်းထည်ပန်းများရေးချဲထားတဲ့အန်စွဲကလေးနှစ်ခုရှိပါတယ်။ဒီတော့ဦးတောင်မြိုင်ကဒီကနေ့ဥတာကတော့မလာဘူးလားလို့မေးတဲ့အခါစေရေးလေးကအခုတည်းကတော့ရောက်မလာသေးဘူးဗျ။ "तू ကအချိန်မမှန်ပါဘူးဗျ။လာချင်းရောက်လာတာပဲ"လို့ဆိုပါတယ်။နောက်ပြီးတော့ဒီခန်းထဲကိုဦးကိုကိုကြီးဝင်သွားပြီးရင်နောက်ဘသူတူဦးတယောက်မှဝင်လဲမဝင်ထွက်လဲမထွက်ချောင်းသူကလည်းအပေါဝါမှာအစင်အမြဲရှိနေတဲ့ကြောင်းပြောပြပါတယ်။ဒီလိုပြောဆိုလျက်ရှိနေတော့အခန်းပြင်ကနေခပ်ပြင်းပြင်းနင်းလာတဲ့ခြေတံတစ်ခုကိုကြားရပြီးတဲ့နောက်မျက်နှာဝိုင်းဝိုင်းခက်ဝဝနဲ့အသက်40ကျော်50ခန့်ရှိလူတစ်ယောက်ကအတွင်းခန်းဝင်လာပါတယ်။ဒီကတကားဆောင်တဲ့ရုပ်လူလင်ကအပေါက်ဝမှာရပ်ပြီးအယုသေးပေးလိုက်ပါတယ်။အပေါက်ဝကလူကတော့"ဟာကိုကိုကြီးပါလားဘလို့ဖြစ်ရတာလဲ။ဘာများလဲ"လို့မေးလိုက်ပါတယ်။ဒီခိုက်မှာပဲစေးရေးလေးကဘလို့များဖြစ်ရတာလဲတော့မပြောတတ်ပါဘူးဆရာရဲ့လို့ပြောပါတယ်ဒီတော့ဝင်ရောက်လာတဲ့ဥတာကတို့ရဲ့မျက်နှာကအနှဲငယ်ပြတ်သွားသလိုမျိုးထင်မှတ်ရပါတယ်ပြီးရင်တော့မှဆရာဝန်ဥတော်မြန်ရှိနေတာကိုသတိရသလိုမျိုးနှုတ်ဆက်ဖို့အတွက်လက်ကိုစံတန်းပြီးဆရာဝန်ဥတော်မြန်မဟုတ်လားလို့မေးလိုက်ပါတယ်ဒါကြောင့်စကားမဆုံးခင်မှာဥတော်မြန်ကဟုတ်ပါတယ်ကျွန်တော်ရဲ့နာမည်ပါပဲလို့ပြောပါတယ်ဒီတော့ဥတာကတို့ကလည်းဟုတ်ကဲ့ကျွန်တော်ကလည်းဥတာကတို့ပါကျွန်တော်ရဲ့ကိုရီးကွတာကိစ္စလေးတခုပြောချင်လို့ခေါ်တဲ့ဥစားအခုတော့ကိုရဲ့ကိစ္စကိုတော့မှခဏဆိုင်းထားရမလို့ဖြစ်နေပါပြီလို့ပြောပါတယ်ဥတော်မြန်ကလည်းဒီအတွက်တော့ကျွန်တော်ကိုအားနာစရာမရှိပါဘူးဗျာအခုကိစ္စကိုပဲအရင်ဆုံးဖြေရှင်းကြတာပေါ့လို့ပြောပါတယ်ဒီအခါဥတာကတို့ကစည်ကြီးကလေးဘက်ကိုလှည့်ပြီးကဲမောင်ပါဟန်မင်းသီးတလောက်ပြောစမ်းမအောင်လို့မေးမြန်းလိုက်ပါတယ်ဒီအခါရုံးစည်ကြီးလေးဖြစ်တဲ့မောင်ပါဟန်ကဒီလိုပါဗျာဒီကနေ့မနက်7:00နာရီမှာမနေ့တုန်းကဥကူကိုကြီးပြောထားတဲ့အတိုင်းဗန်တိုက်ကိုကျွန်တော်သွားတယ်ဗျဗန်တိုက်မှာစရင်တွက်နေရတဲ့တနာရီလောက်ကြာသွားတယ်ဒါနဲ့ပြန်လာတော့ဟောရီကဦးမင်းကဆရာနဲ့တွေ့ဖို့ချိန်ထားတဲ့အကြောင်းပြောတဲ့အခါအလုတ်ခန်းထဲကိုဆရာရောက်နေပြီလို့အထင်နဲ့ဝင်ကြည့်တော့ဥကူကိုကြီးလဲနေတာကိုတွေ့ရတယ်ဗျာအလောင်းလဲမြင်ရောကျွန်တော်မကြည့်ဝင်တာနဲ့ဟောရီကဆရာဝန်ကြီးကိုထွက်ခေါ်တကားဆောင်နဲ့ပြုံးချိုကိုလှမ်းခေါ်ပြီးဆရာဝန်ကြီးကဘာကြောင့်တည်လဲဆိုတော့အလောင်းကဒဏ်ရာကိုကြည့်နေတော့အခုလိုမျိုးဆရာရောက်လာတာပါပဲလို့ဖြေရှင်းပါတယ်။စေးလေးမောင်ပါဟန်ကအကျိုးအကြောင်းပြောဆိုလျက်ရှိပေမဲ့လည်းဥတာကတို့ကတော့စိတ်ဝင်စားဟန်မရှိပါဘူး။ gain ဒီလိုနေလို့တော့မပြီးသေးဘူးဟဲ့ဌာနကိုတန်ကျိုးဆက်စမ်းမင်းများလှုပ်ရှားမှာကွယ်ဥကူကိုကြီးတည်တာကလူသက်မှုလို့ပြောလိုက်။ဒီနောက်ဆရာဝန်ဥတော်မြန်ဘက်ကိုလှည့်ပြီးကျွန်တော်ပြောတာဟုတ်တယ်မဟုတ်လားလူတက်လူသေးတာဖြစ်မှာပေါ့လို့ပြောလိုက်ပါတယ်။ဆရာဝန်ဦးတော်မြတ်လည်းစေးတံကိုအေးဆေးစွာမိညှိလိုက်ပါတယ်။ဒီနောက်မှာတော့မှန်နိုင်ပါတယ်။ဘာဖြစ်လို့လဲဆိုတော့သူ့ကိုယ်သူတက်တဲ့ရင်လဲ
သူ့ရဲ့လက်ထက်မှာလက်နက်တွေ့မှာပေါ့ဒါမှမဟုတ်ရင်လည်းအ ਨੇ ဆုံးတော့သူ့ရဲ့အလောင်းသားမှာတွေ့မှာပေါ့လို့ပြောလိုက်ပါတယ်ဒါကြောင့်ဦးသားကတို့ကခမ ्या ပြောတာဟုတ်ပါတယ်ကဲမောင်ဘဟန်ပလိတ်ကိုအကြောင်းကြားပြီးရဲ့မဟုတ်လားလို့ပြောလိုက်တော့မောင်ဘဟန်ကလည်းအကြောင်းကြားပြီးကြောင်းပြန်လည်ပြောဆိုပါတယ်ဆရေးမောင်ဘဟန်အပြင်ကိုထွက်သွားတဲ့အခါမှာတော့ဦးသားကတို့ကတကားပေါက်စီကိုရှောက်သွားပြီးတကားကိုပိတ်လိုက်ပါတယ်တော့ပေါက်မှာတော့လှည့်ပြီးတော့ခတ်လိုက်ပြီးရဲ့နောက်ဆရာဝန်ဦးတောင်းမြိုင်ရှိရာကိုပြန်လာပြီးဒီလိုဗျဒီချိန်မှာခမည်းတော်ဒီရောက်အောင်ခေါ်လိုက်တာကတခြားအကြောင်းတော့မဟုတ်ဘူးကိုကိုကြီးကိုကျုပ်တက်လိုက်တဲ့အကြောင်းပြောမလို့ပဲကျုပ်ဖြောက်ချက်ပေးတာကိုခမည်းလက်ခံဖို့ပဲဘယ်နဲ့လဲခမည်းချိန်စားထားပုံလေးကမဟန်ဘူးလားလို့မေးပါတယ်ဆရာဝန်ဦးတောင်းမြိုင်လည်းပထမတော့မိုးချိုထိမှန်သူလိုမျိုးအံ့အားသင့်သွားပါတယ်စေတံကိုပါဇက်ကနေဖြုတ်လိုက်ပြီးပခုံးနှစ်ဖက်လှုပ်ခတ်သွားပါတယ်ဒီတော့ဥတာကတို့ကခမ ्या မယုံထင်နေ။ယုံမှလည်းမဟုတ်ပါဘူးလေ။ကျုပ်လည်းထင်သားပဲလို့ပြောကရီမောနေပါတယ်။ဒီနောက်ဥတာကတို့ကနှက်ကြောတဲ့အတန်းကြီးနဲ့ဆက်လက်ပြီးဒါပေမဲ့ဒါကတော့အမှန်ပဲဗျ။ဒီခန်းထဲကိုဝင်မိုးထွက်ဖို့အတွက်နီးလန့်နေရှိတယ်။တစိမ့်တရန်ဆိုရင်တော့မသိနိုင်ဘူးလို့ပြောပါတယ်။ဒီနောက်သူ့ရဲ့မျက်နှာကိုတမျိုးပြင်လိုက်ပြီးဆက်လက်ကဒီတော့ခမ ्या ကအပျော်ရမ်းစုံထောက်တယောက်ပဲ။ gain ကျိုးရဲ့ပြဿနာကိုရှင်းပြီးတော့ခမည်းညံကစားနိုင်ဖို့အတွက်ဖြစ်ပျက်အားလုံးကိုလည်းခမည်းမြင်တွေ့ရပြီပဲခမည်းရောရဲရာရှိတွေကအားလုံးပဲဆိုပါတော့သူတို့လည်းအခုပဲရောက်လာကြမှာ gain ကျုပ်ကတော့အပြင်ကိုခဏထွက်ပြီး Irian Hotel မှာနေ့လယ်စားကလေးသွားပြီးစားလိုက်အောင်ပဲလို့ပြောပါတယ်ဒေါက်တာဦးသားမြန်လည်းစေးတံကိုသတိကြီးစွာနဲ့မိညှိလိုက်ပြီးရနောက်မိချစ်ဆံကိုဖနှက်ဦးနဲ့နင်းချေလိုက်ပါတယ်သိဆုံးသွားတဲ့ဦးကိုကိုကြီးကခမည်းနဲ့အလုပ်ပါတနာမဟုတ်လားလို့မိလိုက်တော့ဦးတာကတို့ကဟုတ်တယ်လေအင်မတန်လဲကျုပ်ကိုအနှောက်ယှက်ပေးတဲ့ကောင်ပေါ့ဒါကြောင့်တတ်လိုက်ရတယ်လို့ပြောပါတယ်ဦးတာကတို့ကအိတ်ထဲကနေစေးပြင်းလက်ကြီးတစ်လက်ကိုဆွဲယူကာအေးဆေးမိညိဖွာရှိုက်လိုက်ပြီးကျုပ်ရဲ့အလုပ်ကတတိရှိဖို့နဲ့စဉ်းစားဖို့အတွက်အများကြီးလိုအပ်တယ်ဗျရဲရာရှိတွေကအလိုရှိရင်အိုင်ရီယန်မှာကျုပ်ရှိတဲ့အကြောင်းပြောလိုက်ပါနော်လို့ပြောကာတကားရှိရာကိုရှောက်လန်းသွားပါတယ်ဒီနောက်အိတ်ထဲကနေတော်ရွဲကိုထုတ်မယ်စားဒန်းရောင်ပစ္စတိုတနက်ကလေးကိုဖြတ်ခနဲဆွတ်ထုတ်ပြီးဦးတောင်းမြန်ကိုချိန်လိုက်ကအတန်ကိုမြှင့်နိုင်သမျှမြှင့်ပြီး gain ကျုပ်စိတ်ပြောင်းသွားပြီးလက်မြောက်လိုက်မြောက်ဆို့မြောက်လိုက်ဗျာဟဲ့လူကျုပ်ပြောတာမကြားဘူးလားလို့ပြောပါတယ်ဦးတာကတို့ကတနက်ကိုအရှိတက်တဲ့ချိန်ထားပြီးဆရာဝန်ဦးတောင်းမြန်ကိုချိန်ကအနက်ငယ်ရှိတိုးလာပါတယ်ဦးတောင်းမြန်လည်းသတိကြီးစွာထားတဲ့ဟန်နဲ့မျက်လုံးများကိုလှန်ပြီးတော့ကြည့်လိုက်ပါတယ်ခမရရဲ့တဏ္ဍကြီးကိုခြားထားလိုက်စမ်းပါဗျာလို့ပြောတာကြောင့်ဥတာကတို့လည်းအတော်လေးအံ့အားသင့်သွားပါတယ်ဒါပေမဲ့ဆက်လက်ပြီးတော့အမိန်ပေးပြန်ပါတယ်ဟဲ့လူခမရရဲ့လက်ကိုမြှောက်လိုက်လို့ပြောတော့ဥတောင်းမြိုင်ကဘာကြောင့်တုံးဗျစူစမ်းမအောင်လို့မိလိုက်ပါတယ်ဒီတော့ဥတာကတို့ကလည်းကျုပ်ကခမရကိုပြောမလို့လေဘာကြောင့်မို့လို့လက်မမြောက်ရတာလဲလို့မိပါတယ်ဦးတောင်မြန်လည်းစေးတံကိုမိညိလိုက်ရင်းနဲ့လူတယောက်တက်ရရုံနဲ့မတော်သေးဘူးလားလို့မေးလိုက်ပါတယ်။အဲဒီစကားကြောင့်ဦးတာကတို့လည်းအရင်တော့ငတ်ထပ်ပူပြီးတော့အံ့အားသင့်သွားလျက်အသံမထွက်အောင်ရှိလိုက်ပါတယ်။ဒီနောက်သူ့ကင်ထားတဲ့တနက်ကလေးကိုအခန်းရဲ့ထောင်းတထောင်းကိုလွှင့်ပစ်လိုက်ပါတယ်။ကောင်းတယ်ဗျာ၊တိတ်ကောင်းတယ်။ကျုပ်ခမရကိုချီးကျူးပါတယ်ဒေါက်တာတောင်မြန်။ခမရတိတ်ပြီးတော့ညံကောင်းတာပဲ။ခမရတိတ်ညံကောင်းတဲ့လူလို့ပြောပါတယ်။သူ့ရဲ့လက်ကိုဦးတောင်မြိုင်ရှိရာကိုဆန်တန်းပေးလိုက်ပြီးတော့ဦးတောင်မြိုင်ရဲ့လက်ကိုဆွဲကဆက်ရောကိုပါအပတရဖြစ်ညက်လိုက်ပါတယ်ဒီချိန်မှာတော့အပြင်ကနေတကားခောက်တန်ကိုကြားရပါတယ်ရဲတွေရောက်လာပြီထင်တယ်လို့ပြောကဦးတာကတို့ကအခန်းတကားကိုတော့ဖွင့်လိုက်တော့ယူနီဖောင်းပြည့်စုံဝတ်ထားတဲ့ရဲမှုတစ်ယောက်နဲ့နောက်လိုက်နောက်ပါရဲသားနှစ်ယောက်တို့ကိုမြင်တွေ့ရပါတယ်ဒီနောက်တော့သူတို့လည်းအခန်းတွင်းကိုဝင်ရောက်လာကြပါတယ်ဒီကဦးတာကတို့ကကဲဟောရီကဆရာဝန်ကြီးနဲ့တကွရဲမှုကိုပါကျွန်တော်ဟောရီကဥကိုကိုကြီးဆိုတဲ့လူကိုတတ်မှုနဲ့အပ်ပါတယ်ဗျာဒီတေတဲ့လူကအင်မတန်နှောက်ယှက်တဲ့လူပဲလို့ပြောလိုက်ပါတယ်ဒီအခါရဲမှုကအံ့အားသင့်သွားပြီးဗျာတထိတ်မင်းတကယ်ပြောနေတာလားဗျာလို့မေးပါတယ်ဒါကြောင့်ဥတာကတို့လည်းတကယ်ပြောတာပါမောင်ရင်ရဲ့ဥကဘာဖြစ်လို့လိန်ပြောရမှာလဲလို့ဆိုပါတယ်ရဲမှုကြီးလည်းနောက်လိုက်ရဲသားတွေကိုမျက်ရည်ပြလိုက်တော့ရဲသားနှစ်ယောက်တို့ကဥတာကတို့ရဲ့လက်တွေကိုတစ်ဖက်တစ်ချက်စီဖမ်းချုပ်ခိုင်းထားလိုက်ကြပါတယ်။
ไอ้เนี่ยมาเสียงอุตตมยังเองเสียเอกันด้วยงูอาศัยอย่างสงทาวจีอุบงบุวันยาวลาเลียอุตตมยังก็ใครอุจจูปิบิโรเนียทั้งเขมยาปิบาร์เลยอุบงบุก็อุตตมยังเนี่ยลมเย็นนี่เดไม่สวยเดียวพี่เดียบีอุตตมยังเย่ยิ่งโกติสิบีพี่เดได้นั่นเนี่ยชอบทุเรศมูเขมยามาเจนยามยาจุเลสิบาร์เลยเวทีดาตัวงานนี้เสบียงเล็กๆเด็กแค่เอกันบีนเอาอุตตมยังก็ไก่เพนเนลิสยาจี สุดท้ายมาอุ้มลูกไม่ไล่บาร์เลยที่รออุ้มบุกะถ้าเธอเด็กขมยาวที่กันนี่มันเนี่ยอุตตากระดูกกับยาเด็กสแลงลีก็อัตวะก้าวหน้าไปลูกสวาร์เลยที่รออุตตามยังอะไรขมยาวไปดูพี่เด็กเลยลูกไม่ได้ค่ะอุ้มบุกะกูพาช่วยพี่เด็กเลยพี่ตู้ลาพันเนี่ยเจ้ามือยันไปก็กูพาช่วยเลยแต่ยังแค่เนี่ยเจ้าตัวอีบาร์บีตู้ตัดดามหูฟูพี่ไอ้เนี่ยแต่มันเนี่ยลูกตู้ก็คงได้จีดงาตัวเยี่ยมมือไอ้มาชินเลย ผมมาไปมันเนี่ยสาสาเรื่องลูกสบายเลยถ้าจะอุตตมยังเลยเอ๋เลยถ้าเรื่องถ้าไรเบาขมยาเอ็ดตัดทีอุตตากระดูกะตู้หันสองตลอดดอกจูเรื่องลูกเจ้ามันเทมาอูที่ลูกย่อรอส่งท้าอุ้งบุกะเขาหงายไหลบีเขาเดือดอุตตมยังเจ้าเล็ดที่ลูกไปเอาไม่เลยที่ลูกจีก็ตัดแต่หันสองน้าพี่เจ้าน้ำอะไรอะไรคู่กะตู้กอดูพาพี่ลูกไปยาวเราอยากเรื่องสุดาโก้น้ำอะไรผู้ลูกพี่ว่าเลยถ้าจะอุตตมยังอะไรตู้เย่จะส่งกูก็ ขมยาลีลาบีบีละที่ยากะที่รู้ปะแต่ชาพี่หมดคู่กูก็ตาวันยูเฮาสั่งตลาดมาไม่ตีเว้ยเป็นไงเลยเจ้าพี่รับพี่นายเนี่ยมาหัวล้าลูกไม่ไรบาร์เลยตู้เย่เจ้าง่ะพ่อยังมีอาชีพอยู่ไอ้เนาะพามาพี่เสียมสีบ่าวมวยเจริญช่างเลยเลยช่างเวรเลยเก่าเลยตู้เย่ตัดดูด้วยนี่กันเลยแม่แม่ทว่าพี่รอเวงเวรเลยเก่าเลยแม่แม่เวรเลยจังเลยอ่ะตอนเลี้ยมยาเลยที่รอพามาพี่เสียมสีบูโลไปสวยยังไง ที่รูปย่อเราอุตตมยังอ่ะที่รูปสวยเนาะเจ้ามาดูได้ตลอดเช่นนี้วิขมยาพี่บอกย่ารอตัวก็พาเจ้าเจ้าเนี่ยคู่ลูกเว้นขยันเลยมันตีบูลูสุไลบารีถ้าเจ้าอ้วนบูกาเลยตัวเราเช่ามาทารอบูตัวเองเว็บยังบูไลเดโดยไม่เลยเสียงเว้นเดียวเนี่ยตัวกูบูด้วยตัวไม่มาหูเจ้าจะไปเกเรอารมณ์ใจมาลูตั้มบูพี่บีบีเจตัวเนี่ยขมยาเนี่ยด้วยเจ้าตัวตาดาวเว้นขันบีขมยาเอาเชิงเช่าเดียเจ้า อารมณ์เบียบยากเลยอะคู่ชินีได้สวยเนาะเสียงเว้นเดียวเนี่ยขอบีกูตาบุกะอะก้องส่งเว้นมาหูลาบยาลูกไม่บาร์เลยที่รอเสียงเว้นดูพี่เดอุตตมยังอะไรเสียงเล็กกูมีงี้ก็เขาหงายเลยบาร์เลยเฮ้ยถ้าเธอรออะคู่ลูดามูมาอะซาหน้ามันด้วยเดบูลาลูกไม่ได้ค่ะอ้วงบุกะมันด้วยเดบูอุตตมยังเย่เจ้าดูเสียไปมาโรอะเจ้าเขาเชื่อเลยพี่รอตู้เย่สีเย่มองไปหายอ่ะถ้าเขาเศร้าเนี่ยตั้งไงกายอ่ะ กูกูจีเว้นตัวไปยันเอาเอาลูกแค่ไหนกูประตูมันมองเห็นเช้าอาศัยแค่ใจตุลูกะเลี้ยงเบี้ยวไม่สวยเลยเบี้ยวไหนนะวะลีแต่ยังไม่ตุลูมันเลี้ยงเสียเจ้าเลยพามันมาชิวเจ้าเพี้ยตุลูเป็นนี่เนี่ยมาเลี้ยงบุลูแท้เนี่ยแต่เจ้าไม่ที่มูกะพี่ชายแค่เรื่องลูกเบี้ยวไปเลยที่นั่งมาเราอ้วนบุเลยนอกจากปีรอบเปลี่ยนตัวไปเลยอาชัยอาพี่น้องกูนายแค่ชีวิตพี่บีป่าวเงี้ยงอ่ะอาตัวเล็กใจเสียเลยชีวิตพี่เลยยา อุตตมยังเดียวเฮียเว้นน้องเมลูจะไรบาร์เลยที่ข้าเอเชียที่ข้ากันนี้ลูกคอข้างล่างแต่งเลยมีแต่ใจอะไรเจ้าแต่เขาพูดจีไรยาเสียงวันจีอุตตมยังเนี่ยขณะเราด้วยจินลูกว่าเสียงสุดเลยไม่มาเดียวแต่งหัวใจอะไรไอ้เนี่ยอุจวะอุตตมยังสุดละก็จะว่าเวลูเปล่าเลยดอกไม่มาเปล่าก็แล้วสุดที่อีกเลี้ยงกูจะไว้บอกเดี๋ยวไรบาร์เลยอาจจะเอาเพียง นั่นเสียจะจอมยาตาชิเมลูเทียร์เลยไม่มาบิวกะเมลูมีแผ่อาเพียงละก็กูลงกูเผาอาเพียงละก็ชูซาปีปีจานาบีจีเลเอเมียเรตันออซานเลยปีสมาร์เลยโอ้ท้าวตาเต้าเมียสุรากะอุลีเบกูจะมาพี่ด้วยมาด้วยบ้ามาลาลูเชนลูเปียวาร์เลยแต่เจ้าอุตตมยังอ่ะโอเคปะลายเงี้ยสาบาเลลูไม่ได้ค่ะไม่มาบิวกะจะมาการอแต่ที่อุตตากระดูกยังไม่มาปะ จะมาเหยียบเจ้ากูที่กันนี่เลยค่ะเอาลูกได้มาด้วยกันเลยสุดาคุติยาบาร์เลยจะมาลาลากาโร่แต่ชาตัวเจ้ามหัศจรรย์จะมาเอเตอันเนียตัวบ้าสู้ยินยาลูเสียแค่ไหนแม่มหัศลาลูไม่ไรบาร์เลยที่รออุตตมยังเลยสีแดงกายบีเจ้าจะไหนเนาะกูยิ้มหามือลูเปียวบาร์เลยที่ก้าไม่มาเปียวก้าแต่เอาเน่งเงียบบีแต่ไหนเลยเมลูเทมาเลยเช่อุลีก้า
စရောဂါနဲ့ပတ်သက်တဲ့ဆရာဝန်အကြီးဆုံးဖြစ်နေတော့ကျမရဲ့ယောက်ျားကယူနေတယ်ဆိုတဲ့အကြောင်းထုတ်ဖော်ပြောလိုက်ရင်ဦးလေးရဲ့ထင်မြင်ချက်ကိုဘယ်သူမှငြင်းဝင်မှာမထင်ဘူးကျမတို့ရဲ့လက်သုံးဆရာဝန်ကတော့လက်မှတ်ထုတ်မပေးနိုင်ဘူးလို့ပြောနေတယ်သူကလည်းဆရာလိုမျိုးစိတ်ပညာဘက်မှာပါရဂူဖွယ်ရူးရတာမှမဟုတ်ပဲလို့ပြောပါတယ်ဒီတော့ဦးတော်မင်းကခမရဲ့ယောက်ျားကိုကြုတ်ကြည့်တာတော့စိတ်နှောက်နေတယ်လို့မထင်ဘူးလို့ဆိုတဲ့အခါမညွတ်ကြီးရဲ့မျက်နှာဖြတ်ခနဲဖြစ်သွားပါတယ်ဒါဝင်လည်းဦးတော်မင်းကသတိပြုလိုက်မိပါတယ်မညွတ်ကြီးကဦးကောင်းကိုညင်းသာစွာခါရမ်းလိုက်ပြီးတော့သူ့ရဲ့အလုပ်တိုင်းမှာဖြစ်ပျက်တဲ့အကြောင်းတွေကိုရဲမှုနဲ့အစိုးရဆောင်ထုတ်ကပြန်ပြောတဲ့အတိုင်းဆိုရင်တော့စိတ်နှောက်တာမဖြစ်နိုင်ဘူးလားဖြစ်မှာသေချာပါတယ်လို့ပြောပြပါတယ်ဦးတော်မင်းကဆေးတံကိုမိညိပြီးတစ်ချက်နှစ်ချက်မြဖွာရှိုက်လိုက်ပါတယ်။ကဲမိကုန်းတစ်ခွန်းလောက်မေးပြရစေတထေးကတော်။ဒါပေမဲ့တထေးကတော်ရဲ့ကိုရီးကွတာနဲ့ပတ်သက်တဲ့ကိစ္စဖြစ်နေပါတယ်။ခွင့်ပြုမယ်ဆိုရင်တော့မေးချင်ပါတယ်လို့ပြောတဲ့အခါမညုံကြီးလည်းတစုံတရာကိုညှဉ်းဆန်ခြင်းမပြုဘဲနဲ့မိကုန်းမိမကိုကြိုတင်သိတယ်လို့မျိုးဥခေါင်းကိုညင်သာစွာညှိလိုက်ပါတယ်။သေဆုံးတဲ့သူနဲ့ကတထေးမင်းနဲ့မိတ်ဆွေမဟုတ်လားလို့မေးတဲ့အခါမညုံကြီးကဟုတ်ကဲ့လို့ဖြေပါတယ်။အတော်ကျွမ်းဝင်တဲ့မိတ်ဆွေလားလို့မေးတော့လေဟုတ်တယ်လို့ဖြေပါတယ်ဒီတော့ဦးတာကတို့ကသူ့ဘောကိုမနာလိုဝင်တို့ဖြစ်ချင်ဖြစ်မှာပဲလို့မေးတော့မညိုကြီးကဧကမ်းမှာခင်းထားတဲ့ကော်စော့ကိုအတန်ကြောင်စိုက်ကြည့်လျက်ရှိပါတယ်ပြီးရင်တော့မှမျက်နှာကိုရုတ်တရက်မော်ကြည့်လိုက်ပြီးကျမရဲ့ယောက်ျားကဦးကိုကိုကြီးကိုသူ့တက်ပစ်မယ်လို့ချိန်ပေါင်းခဲ့ပါတယ်ဒါကြောင့်သူ့တက်တာဖြစ်နိုင်ပါတယ်ဆရာဝန်မင်းလို့ပြောတော့ဦးတော်မြန်ကခေါင်းကိုခိုင်းရန်လိုက်ပြီးဒါပေမဲ့လေသူတတ်တာတော့လုံးဝမဟုတ်ဘူးမညွန်ကြီးလို့ပြောလိုက်ပါတယ်မညွန်ကြီးကတပြင်းကိုချပြီးဩသူမတက်ဘူးလားလို့ဆိုကအတန်ကကွဲအပ်တယ်လို့မျိုးရှိပြီးမျက်နှာကလည်းဖြူဖက်ဖြူရော်ဖြစ်သွားကမျက်လုံးများထဲမှာစိုးရိမ်နဲ့အရေးအယောင်များပေါ်ထွက်လျက်ရှိပါတယ်ဒီနောက်တော့လေးတန်တိုးတိုးနဲ့ကျမကိုလည်းသူတတ်မယ်လို့ပြောကြောင်းကျမချိန်ပြောနိုင်ပါတယ်လို့ဆိုပါတယ်ဒီနောက်နေရာကနေခုံထားလိုက်ပြီးဦးတောင်မြန်ရဲ့လက်မောင်းကိုဖြစ်ညက်ကဟိုဒီဟာကိုတော့ကျမအတွက်တစ်စိတ်လောက်ဆောင်ရွက်ပေးပါဆရာရေကျမရဲ့အသက်အန္တရာယ်စိုးရိမ်နေရပါတယ်လို့ပြောပါတယ်ဒါကြောင့်ဦးတောင်မြန်ကမညွန့်ကြီးရဲ့လက်တွေကိုညင်သာစွာဖယ်ရှားလိုက်ပြီးထိုင်ပါမညွန့်ကြီးဒီလောက်လည်းမစိုးရိမ်ပါနဲ့ကျုပ်ဖြည့်ရှင်းပေးပါမယ်လို့ပြောပါတယ်အတန်ငယ်ငြိမ်သက်သွားပြီးတဲ့နောက်မညွန့်ကြီးကဦးတောင်မြန်ရဲ့မျက်နှာကိုမော်ကြည့်လိုက်ပါတယ်ကျမဆရာကိုယုံကြည်ရပါတယ်နော်လို့မေးတော့ဦးတော်မြန်လည်းခေါင်းကိုညှိလိုက်ပြီးဟုတ်ပါတယ်ထင်းတဲ့အတိုင်းပါပဲလို့ပြောပါတယ်ကျမမိုက်မိပါတယ်ရှင်မိုက်မဲပါတယ်လွန်ခဲ့တဲ့တစ်နှစ်လောက်ကကိုကိုကြီးဟာကျမကိုမြတ်တာရှိပြီးကျမကလည်းသူ့ရဲ့မြတ်တာကိုလက်ခံခဲ့မိတယ်ကျမတို့အချင်းချင်းအင်မတန်လှည့်ဝတ်ပြီးတော့စာပေးစာယူလုပ်ခဲ့ကြမိပါတယ်ဒါနဲ့တနေ့တော့ကျမရဲ့ယောက်ျားဟာဒီထဲကစာတချို့ကိုတွေ့သွားတယ်ဒီနေရာမှာတော့မညွတ်ကြီးရဲ့အသံများတုံ့ရမ်းလို့လာပါတယ်ဒါနဲ့ပဲမင်းညာကတော့စူရတာပါပဲရှင်လို့ပြောကရှိုက်ပြီးတော့ငိုပါတယ်သူကကိုကိုကြီးကိုညစာစားဖို့အတွက်ဖိတ်တယ်ရှင်ဒါနဲ့ညစာစားပြီးလို့ဧကန်နဲ့ကိုပြန်ရောက်ကြတဲ့အခါကျမတို့နှစ်ယောက်ရှိပါဗျောင်းဖွင့်ပြီးတော့ချတော့တာပါပဲကျမကိုကွာရှင်းဖို့တန်ဋိဌံချထားပြီးပြီတဲ့ဒီတော့ကိုကိုကြီးလည်းနေရာကနေထသူကလည်းနေရာနေထပြီးတယောက်နဲ့တယောက်လက်သီးနဲ့တောင်မှထိုးလာကြိတ်လာလောက်ကြသေးတာပေါ့ရှင်ဦးကိုကိုကြီးကကျမတို့ရဲ့စားတွေကိုသွားရှာနေတော့မှတည်တာလို့ပြောပါတယ်ဦးတော်မြိုင်လည်းနှကန်းအောင်ကြိုက်ကအတန်ကြောင်စဉ်းစားလျက်ရှိနေပြီးရနောက်ဒါဟုတ်ရောခမရဘလို့လို့တည်တယ်လေလို့မေးလိုက်ပါတယ်မညုံကြီးကမတက်ရက်လျက်ရှိနေရကနေလဲကြလို့မတက်ဖြစ်သွားဟန်နဲ့ကလထိုင်းလက်တန်းကိုကင်ထားလိုက်ပါတယ်ကျမတည်တာပေါ့ရှင်ကျမတည်တာပေါ့လို့ပြောကမျက်နှာကိုလက်ဝါးနဲ့အုပ်ထားပါတယ်ဒီတော့ဦးတော်မြိုင်ကဒီပါမညွီခမရဒီစာရီရဲ့အကြောင်းကိုအကုန်စင်မပြောဘူးကျုပ်ကိုယုံကြည်တယ်ဆိုရင်တော့အဆုံးသတ်အထိအားလုံးကိုယုံကြည်ပြီးပြောပြဖို့ကောင်းတယ်လို့ပြောလိုက်ပါတယ်ဒါကြောင့်မညွီကအမှန်တိုင်းအားလုံးကိုတော့ကျွန်မမပြောနိုင်ပါဘူးရှင်လို့ဆိုပါတယ်ဒီတော့ဦးတော်မြင်ကလည်းကောင်းပြီလေဒါဖြစ်ရင်တော့ခမရပြောတဲ့အတိုင်းသာခမရရဲ့ယောက်ျားဖြစ်တဲ့ဦးတာကတို့ကဒီစာရီကိုဖတ်ပြီးပြီဆိုရင်ဦးကိုကိုကြီးအဖို့ရောခမရအဖို့ရောဘာများအရေးကြီးအောင်ပါလဲဦးတာကတို့ကခမားပေါ်ဆွဆွဖို့ဒီထပ်ပို့ပြီးတော့လုံလောက်တဲ့တတိကံသူ့မှာရှိမှာပေါ့လို့ပြောပါတယ်ဒီနောက်ဆေးတံကိုမိကြီးဖွာရှိုက်လိုက်ရင်ဆက်လက်ပြီး
ဒါမှမဟုတ်ရင်လည်းခမရတို့ရဲ့စာထဲမှာရာဇဝတ်မှုတစ်စုံတရာကိုကျူးလွန်ဖို့အတွက်အထောက်အထားပါနေတယ်မဟုတ်လားလို့စကားဆလိုက်တော့ဦးတောင်မြတ်ရဲ့စကားမဆုံးခင်မှာမညွန်ကြီးကရှိုက်တင်ငိုကြွေးပြီးမိုက်မိပါတယ်ရှင်ကိုကိုကြီးရောကျမရောနှစ်ယောက်စလုံးယူကြမိုက်ကြမိပြီလို့ပြောပါတယ်ဒါပေမဲ့လည်းကျမတို့ကအခုလိုချန်စီတယ်ဆိုပေမဲ့တကယ်လုပ်ဖို့တော့မဟုတ်ပါဘူးဘယ်တော့မှတကယ်မလုပ်ပါဘူးလို့ပြောပါတယ်ဒီတော့ဦးတောင်မြတ်ကလည်းခမရတို့တကယ်မလုပ်ဘူးသူတကယ်မလုပ်ဘူးဆိုတာကလည်းဟုတ်ချင်မှဟုတ်ပေမပေါ့လို့ပေမဲ့လူတစ်ယောက်ဟာသူ့ရဲ့အလုပ်ဖက်ဆက်ပါတနာကလင်ကြီးလုပ်တဲ့သူကိုတပ်ပစ်ဖို့အတွက်သူ့ရဲ့မိမကိုအကြံပေးတဲ့စာရေးရင်တော့လင်ကြီးလုပ်တဲ့သူကဘလို့ထင်မလဲသူ့ကိုလမ်းရှင်းပစ်ဖို့အတွက်တကယ်ကြံစီတာပဲလို့မထင်ပေဘူးလားဦးတာကရိုးကတော့ဒီစာတွေကိုဖတ်ပြီးခမရတို့နှစ်ယောက်ဟာသူ့ရဲ့အသက်ကိုကြံစီနေတယ်လို့ယုံကြည်နေလိမ့်မယ်ဒီလိုပြောလိုက်တော့မညွန်ကြီးလည်းအငိုတိတ်သွားပြီးတဲ့နောက်တုတ်တုတ်များမလှုပ်တော့ပါဘူးကြံမြင့်ဟူသားငုံပြီးတော့ကြည်လျက်ရှိပါတယ်တခဏများလဲငိန်သက်စွာရှိနေပြီးတဲ့နောက်ဦးတော်မြိုင်ကဒီစာတွေကိုဘဲချိန်လောက်တုန်းကဦးတာကတို့တွေ့သွားတာလဲလို့မေးပါတယ်ဒီခိုက်မညွန်ကြီးကဒါတော့ကျမမသိပါဘူးရှင်ပထမကတော့သူတွေ့သွားတယ်ဆိုတာလောက်ပဲသိပါတယ်တရုတ်ပြည်ကိုသူမသွားခင်တုန်းကနှစ်လသုံးလလောက်ကတွေ့မလားမပြောတတ်ဘူးဘာလို့လဲဆိုတော့တရုတ်ပြည်သွားခါနီးမှာတော့ကျမကိုစကားကောင်းကောင်းမပြောဘူးနှုတ်လဲမနှုတ်ဆက်သွားဘူးလို့ဆိုပါတယ်ဒီလိုမျိုးဦးတာကတို့ခိတ္တမြခရီးထွက်နေခြင်းကိုမညိုကြီးကသူ့ရဲ့ချစ်သူနဲ့ခွင့်ရေးယူကာရှိနေမှသိချပါတယ်ဦးတာကတို့ကလည်းအဲ့ဒီအချိန်ကလေးကသူ့ဇနီးတယ်ရဲ့ဖောက်ပြန်မှုကိုသိရှိဟန်တူပါတယ်ဦးတာကတို့ကဒီချင်းရာတွေကိုထုတ်ဖော်ပြောဆိုခြင်းမရှိဘဲမျိုးသိမ့်ထားခဲ့တယ်လို့ဦးတော်မြန်ကယူဆမိပါတယ်ဒီနောက်မှာတော့ဦးကိုကိုကြီးကဒီစာတွေကိုတွေ့တော့တွေ့မသွားရှာပါဘူး။ဘာဖြစ်လို့လဲဆိုတော့သူ့ရဲ့အလောင်းကိုရှာတော့ကကျုပ်ရှိနေတာပဲ။ဘာစာမှမတွေ့ရဘူးလို့ပြောတော့မညူကြီးကလည်းဟုတ်ပါတယ်ရှင်။သူ့ကိုအိမ်ပြန်ပို့တဲ့စုံထောက်အရာရှိရပြောလို့ကျမလည်းသိပြီးပါပြီ။ကျမစိုးရိမ်တာကရဲအရာရှိတွေဒီစာကိုတွေ့သွားရင်တော့မနှက်ဖြန်ရုံမှတင်ပြတော့မှာပဲလို့ပြောပါတယ်။နောက်တော့သူ့ရဲ့ခါးထဲကနေဖြတ်ခနဲတော်ရဲတစ်ခုကိုထုတ်ယူလိုက်ပြီးရင်နောက်ဦးတော်မြန်ကိုပြပါတယ်။ဒီစာတွေကိုဒီကနေ့ညကျမရအောင်ပြန်ယူရမယ်ရှင်။ကျမရဲ့ခင်မုန်းကတော့ဆရာဝန်ကစောစောအိပ်ဖို့ပြောလို့အဲ့ရဝင်နေပြီ။ဒါကြောင့်လဲကျမဒီကိုထွက်လာခဲ့တာ။ရုံးဆောင်တရဝန်ကိုလည်းအလုတ်တိုက်ကိုညာရင်းချင်းကျမလာခဲ့မယ်အကြောင်းတန်ကျိုးဆက်ပြောပြီးပြီ။သူကစိတ်ချရတာမဟုတ်ဘူးဆရာရဲ့ရဲဘက်ကိုဒီစာရီအကြောင်းအချိန်မရွေးသတင်းပေးခြင်းပေးပါ။ဒီစာရီကသူ့ရဲ့အလုတ်တိုက်မှာမုတ်ချရှိတယ်ဆိုတာကိုကျမသိတယ်။အိမ်မှာတော့နှံ့အောင်ရှာပြီးပြီးမတွေ့ခဲ့ဘူးလို့ပြောပါတယ်။မညူကြီးလည်းအလုံးမဲ့ကြောက်ရွံ့တုန်လှုပ်တဲ့ဟန်ရှိတဲ့အားငယ်တဲ့မိမတယောက်အဖြစ်ကနေခွန်အားပလနဲ့ပြည့်စုံတဲ့ယောက်ျားကြီးတယောက်တစ်ပွဲမမမမတ်ရလိုက်ပါတယ်။ဖြူဖက်ဖြူရော်ရှိနေတဲ့ပားပြင်များတွေးရောက်လွှမ်းသွားပါတယ်။တစုံတစ်ခုကိုရဲရဲဝုန်းဝုန်းပြုတ်လုတော့မဲ့ဟန်ပန်ရှိပါတယ်။တစ်ဖက်မှာလည်းလင်ကြီးနဲ့အခြားတစ်ဖက်မှာလည်းချစ်သူတို့ကသူ့ရဲ့ဘဝဇက်ကုံမှာအစားထိုးလဲလှယ်လို့ရနိုင်တဲ့အယုတ်ကလေးများတစ်ပွဲထိမှတ်နေခြင်းဖြစ်လေသလားလို့ဦးတော်မြိုင်စဉ်းစားမိပါတယ်သူကဘသူကိုမှငញ្ញာထောက်ထားခြင်းမရှိမိမိရဲ့အကျိုးကိုသာကြည်တတ်သူတစ်ယောက်ဖြစ်ပါတယ်သူ့ရဲ့ယောက်ျားဟာစိတ်မနှံ့တဲ့သူတစ်ယောက်ဖြစ်ကြောင်းစေးစာမှာလက်မှတ်ရေးထိုးထောက်ခံမဲ့ဆရာဝန်တဦးရှိရင်တော့ရှေ့ကိုဘလောက်တောင်စိတ်ဝင်စားဖို့ကောင်းတဲ့အရာများပြုလုပ်အောင်မယ်ဆိုတာကိုလည်းဦးတော်မြိုင်တွေးမိပါသေးတယ်ဒီအချိန်မှာစပွဲပေါ်ကတယ်လီဖုန်းခေါင်းလောင်းတန်ကြားရတာကြောင့်ဦးတော်မြိုင်လည်းတွားရောက်နားထောင်ပါတယ်ဟယ်လိုဘဘဲနဲ့ဌာနကလားလို့မေးတော့ဟုတ်ပါတယ်ဦးတော်မြန်လားခမားလို့ပြောပါတယ်ဟုတ်ပါတယ်ကျွန်တော်ပါပဲဘာကိစ္စများလဲလို့ဦးတော်မြန်ကမေးလိုက်တော့တရခန့်ဦးတာကတော့ကိုညနေစောစောတုန်းကအိမ်ပြန်ပို့လိုက်ပြီးတော့မှပဲအခုဌာနကိုပြန်လာပြီးသူ့ကိုယ်သူတရခန့်မားလို့ပြောဆိုကြောင်းဌာနကပြောပြန်ပါတယ်နောက်ပြီးတော့ဆရာကြီးကိုလည်းတစ်စိတ်လောက်ကြွားခဲ့စေချင်ပါတယ်လို့ဖိတ်တဲ့အခါဦးတော်မြန်ကကောင်းပါပြီလေလာခဲ့ရတာပေါ့လို့ပြောလိုက်ပါတယ်ဒီနောက်မညွန်ကြီးထံကိုချက်ချင်းပြန်လာပြီးအကျိုးအကြောင်းပြောပြပါရယ်မညွန်ကြီးလည်းဝမ်းမြောက်သလိုမျိုးမျက်နှာကလေးများနှီးမြန်းလန်းဆန်းသွားပါရယ်ဟုတ်ပါရယ်သူကောင်းကောင်းစိတ်မနှံ့တော့ဘူးထင်ပါရယ်ဆရာရဲ့ဘယ်နဲ့လဲဆရာအခုတော့စိတ်မနှံ့ကြောင်းလက်မှတ်ထုတ်ပေးနိုင်ပြီမဟုတ်လားလို့ပြောပါရယ်ဦးတော်မြန်ကတစုံတရာကိုအဖြေမပေးဘဲမညွန်ကြီးကိုစူးစူးဆက်ဆိုင်ကြည့်လိုက်ပြီးစေးတံကိုခဲလျက်ရှိပါရယ်အလုတ်တိုက်ကိုခမရအခုသွားမယ်ဆိုတာကယူမိုက်တဲ့အကြံပဲလာပါလေဆရာရဲ့ကားနဲ့လိုက်ခဲ့ပါအ
ain't a win bureau, Bobby gave a melo, Piovari. Dido, Manuiga. Malay nine boos, yae, Dikisa, Dina Pima Pime. Manapian, so you know, take no chat to Abilu, Piovari. Udamele, sit down, mini labi. Dilo Nyaji Mejima, I looked out the car point bureau, Wene, so ye, Luamiae, Matangazia, Pile me, Sorao, Madremi Bula, Manu Ilo, Milado, Manuiga. Papillo Matinga Males, yae. Jamai Yoja, Atakaya Mam Ho Belu, Pibare Taja Udam Yangale Hobare, Manapiale Jayo, Kamyalo Daule, Kamyayo Jati Yolu, Biola Bari Dido Manu Yiga Manapian Soino, Pamia Yiji Dile Siae, Dule Latine, Sayoga Guseoneo, Shalu Nimare Biro Jamale, Dido Kamiri Manyenke, Do Piambi, Jamaru Amane, Kanatwani Omelu Sekutare Penny Disario Misho Biroma, Jamai Longchomu, Jamelu, Piovare. Siawe Udamele, Manu Igu, Dasido Mirajao, the cow Pimpilaya, Manu Igale, Pialet Tolade, Chilamiane, Toko Dobby, Mieta Zibogo, Dalu Tobare. Nota, a dange jare kama, Udamele, Doraibao Capian Sibido, a Westale Levi, Mureo Tokevare. ပပေးတဲ့အကကိုရောက်တော့အစိုးရဆုံးထောက်ဦးအောင်မူကခရီးဥကျူပြပါတယ်ကျုပ်ဖြင့်ဒီလိုအမှုမျိုးမတွေ့ဘူးပါဟုဗျာဒီလူကသူမတက်တာကလည်းအမှန်ပဲဖြစ်နေတယ်ဘာမှလည်းတက်တေခံမရှိဘူးဒီချိန်တစ်ချိန်လုံးဒီနေရာတဝိုက်မှာလည်းသူရှိတာမဟုတ်ဘူးအဝေးကြီးကိုရောက်နေတာပဲလို့ပြောပါတယ်ဒါကြောင့်ဦးတောင်မြန်ကဒီလိုရှိတဲ့ဦးအောင်ဘူးရဲ့ ကိုကိုကြီးဟာသူ့ကိုယ်သူတက်တည်တာမဟုတ်ဘူးဗျပြီးတော့နောက်တစ်ချက်ကလည်းမှုခင်းဖြစ်ပွားတဲ့နေရာကိုဘယ်သူမှဝင်ထွက်တာမတွေ့ရဘူးဒီတော့အခန်းထဲကိုဝင်မို့ထွက်ဖို့အတွက်အချက်လက်နားလေတူတယောက်ကသာတရားခံဖြစ်ရမယ်ဆိုတဲ့သဘောတရားရှိတယ်နောက်ဆုံးမှလူတယောက်ကအခင်းဖြစ်ပွားစဉ်တုန်းကတခြားတနေရာယာမှာရှိနေတယ်ဆိုတဲ့အချက်ခိုင်လုံနေရင်သူ့ဘော်တန်တရားကင်းသွားအောင်လို့လုပ်တဲ့နည်းမျိုး
factory နဲ့အတူရှိနေတယ်။ဟိုမှာပဲမနှက်စာစားတယ်။အခင်းဖြစ်ပွားပြီးတဲ့အချိန်လောက်မှကုန်တယ်လန်းကသူ့ရဲ့အလုပ်တိုက်ကိုရောက်လာတယ်ဆိုတဲ့သက်သေခံချက်တွေကကျုပ်တို့မှာအထင်ရှားရှိနေတယ်လေဗျာ။အတော်တော့ခေါင်းရှုပ်စရာကောင်းတဲ့အမှုပဲလို့ပြောပါရယ်။ဒီနောက်ဆုံထောက်ဦးအောင်ဘူးလည်းတရခန်ကိုမိမိတို့ရဲ့ရှေးမောက်ခေါ်ထုတ်ခဲ့ဖို့အမိန်ပေးလိုက်ပါရယ်။ဒီနောက်ဦးသားကတို့ဟာအနောက်ကနေရဲသားတယောက်ဆောက်ရှောက်ပြီးဆရာဝန်ဦးတော်မြိုင်နဲ့ဆုံထောက်ဦးအောင်ဘူးတို့ရှေ့ကိုတွက်လက်တဲ့ခြေလမ်းများနဲ့ရောက်ရှိလိုလာခဲ့ပါတယ်။သူကဆုံထောက်ဦးအောင်ဘူးနဲ့ဆရာဝန်ဦးတော်မြိုင်ကိုဦးညွှန်ပြီးတော့ရိုသေပြုတ်လိုက်ပါသေးတယ်။ပြီးတဲ့နောက်သူ့ကိုစေမေးရာမှာသူ့ရဲ့ထွက်ချက်များကအလုတ်တိုက်မှာပြောဆိုခဲ့တဲ့အတိုင်းပဲပြန်လည်ပြောဆိုပါတယ်။ခမားတို့ကကျုပ်ပြောတာကိုမယုံတော့လဲအခက်သားပဲလို့ပြောတဲ့အခါဦးတော်မြိုင်ကဘာလဲခမားရဲ့အလုတ်တိုက်ထဲကိုဝင်ဖို့အတွက်မလွယ်ပေါက်ရှိတဲ့အဲဒီကနေဝင်ပြီးတော့လူတက်မှုကျွလို့နယ်လို့ပြောမလို့လားဒီလိုဆိုလိုက်တော့ဆုံထောက်ဦးအောင်မှုကလည်းချားဖြတ်ပြီးဟိုကျုပ်တို့တနေ့လုံးခမရဲ့ထွက်ချက်မှန်လိုက်ရှာပြီးပြီဘာလို့ယုံရမှာလဲခမပြောတာတွေကတခູ້မှလည်းမှန်တာမဟုတ်ဘူးလို့ပြောလိုက်ပါတယ်ဦးတောင်မြန်လည်းဦးတာကတို့ရဲ့မျက်နှာကိုစဉ်စဉ်ကြည့်ပြီးအ깨ခတ်လျက်ရှိပါတယ်ဟန်ဆောင်တော်သူရဲ့စကားများနဲ့ဦးတာကတို့ရဲ့မျက်နှာထားကကွာခြားလာပါတယ်ဥတာကတို့ရဲ့အင်ကြီးတထောင်စစ်မှာတစုံတရာအောင်မြင်ရတယ်လို့မျိုးမျက်လုံးများပြွှထွက်လို့မတက်စိုက်ကြည့်နေပါတယ်ဥတာကတို့ကဥတောင်းမြန်ရဲ့မျက်နှာကိုလှမ်းပြီးတော့ကြည့်မိတာကြောင့်သူ့ရဲ့မျက်နှာဟာလူသေးရဲ့မျက်နှာလိုမျိုးဖြူဖက်ဖြူရော်ဖြစ်သွားပါတယ်ဒီခါဆရာဝန်ဥတောင်းမြန်ကနေရာကနေခုံထားပြီးဖမ်းပြို့ဖမ်းပြီးတော့ဥကိုကိုကြီးကိုတတ်တာကသူ့ပဲလို့ပြောလိုက်ပါတယ်ချက်ချင်းပဲဥတာတို့ကလက်ထိတ်ခတ်ပြီးဖြစ်နေလေရာဥတောင်းမြန်ကလည်းကိုင်းပြို့လာခဲ့ကျုပ်တို့မညွန့်ကြီးရဲ့နောက်ကိုလိုက်ကြရလိမ့်မယ်မဖြစ်ဘူးပြို့လာစမ်းပါဦးအောင်ဘူးရေမြန်မြန်လာလို့အော်ဟစ်ကဌာနရဲ့အပြင်ကိုပြေးထွက်သွားပါတယ်ဦးအောင်ဘူးလည်းအံ့အားသင့်ပြီးတော့ဦးတော်မြန်ရဲ့အနောက်ကိုလိုက်ပါသွားရလေရာဌာနရှိမှရပ်ထားတဲ့ဦးတော်မြန်ရဲ့ကားပေါ်ကိုအလင်းမြန်တက်ခဲ့ပါတယ်ဒီနောက်ဦးအောင်ဘူးကဘယ်လဲဗျဘယ်ဦးသွားမှလဲလို့မေးတော့ဦးအောင်ဘူးပြောတာကိုဂရုမစိုက်နိုင်ပဲကမောင်းတမောင်းကိုကြည့်ပြီးတော့ဦးတော်မြန်ကအလင်းစလိုပဲ။ကဲ၊ကုံတယ်လန်းကိုမောင်းကွာ။မြမြဟိ၊မြမြမောင်းစံလို့အမိန်ပေးလိုက်ပါရယ်။ကားကလေးလဲ
ဝီးကတဲ့မောင်းထွက်သွားလျာပန်းစိုးရန်ကွေ့မှာအရှိန်လုံပြီးအရှိဘက်ကမောင်းလာတဲ့လော်ရီကားကြီးကိုလက်ရပတ်ဖိနဲ့ဝင်တိုက်မဲ့ပြူပြီးတော့မှဒရိုင်ဘာရဲ့ကြွန့်ကျင်မှုကြောင့်နှလုံးမခံအကွာမှာလွတ်မြောက်သွားပါတယ်။ဒီနောက်ဆက်လက်ပြီးတော့မောင်းနေခဲ့ရာဦးတာကလေးရဲ့အလုပ်တိုက်ရှိကိုရောက်တော့ဘရိတ်အုပ်လိုက်တဲ့ကားကလေးမယားခင်ဦးတောင်မြင့်ကကားပေါ်ကနေခုံဆင်းလိုက်ပြီးအပေါ်
song jali ya si bari. Udah mian le, terang wangu milai deka, alau tak kan tuingu, tapi kalau manyo i, wenyau tua jau, ateh masih di jau, terang wangu apa bari. Udah mian le, uang bulu le, terang wangu tengah ni lani damiu jubi, lega ni lemian zat tua reka, terang wangu le, anau kan ni lay bagai bari. Ada kemasan dekau jauh do, udah mian ha, dekau pun jubi bari. Tapi mac dekau, aduin negan ni toka pita bari. Aduin negan toka tarika, abian negan tane pun maya jau, terang wangga abio bari. Terang wangga ro, ni le dongga, luda mupi bahagai dek kan negan ni gu, cingka pu dua cawyon ni bari. Akan om pun lu maya ro, uang bule, pasain dale, tamam ho, tanjau tercau, juga pu dua, terang wangu amin bilai ya, terang wangle, outa gu biasa dua bari. Di cingtu ma, akan negan ni. Miao lakukan milai awalnya. Si dia udah mianye, dengan ni lakukan miao milai awalnya. Balu ni milai mesti bulu, lantas jawab yoro. Udah mianya, balu ni amale, sahri siani apa? Di nau celaun ni dah ne salabi. Manyoi, dekap pun sama. Tayo najina makan ni no, biar aja lah. Dekap pun sama lu biar bari. Udah mianle, topo kani kabinan honga, macam meye si ni bari. น้าท้องแสนเบี้ยวอ้วนบุยแต่เหตุการณ์นี้ชีดันจ่าเรือลูกเบี้ยวไปเลยดีเช่นด้วยอ่ะด้วยงานในการนี้ชีดันมีอาเมทิมชาจ่ายไปยังเอาและคะแนนมีอย่างทุกคู่แต่ข้าจะมีอะไรอย่างมาเลยแต่ละวันเลยอ่ะบอกแต่ละวันเอาแต่ข้าพูดมุ่งประสิทธิ์ตัวละก้าวแต่ช่างตัวละก้าวไม่ยากในช่างเบี้ยวไปเลยแต่จะอุดมยังเลยเก๋ที่เราจีนเรือร่มพี่ดาวูอ้วนบุยโกลงในใจบีอ่ะเดินพ้นจากว่าจู่ จะดูเหตุตรงอย่างนี้จะทำแค่ไหนแล้วบาบูลูกเปียวไปเลยที่รู้เนี่ยตรงด่ารู้เลยทุกเดือนมาแค่สิ่งเดียวที่เขาจะกูยิ่งยาวจ้าแต่พี่เนี่ยปะเขาเนี่ยสองปีตัวไหนดอกอ่ะทุกเนี่ยก็ปัดดามยาเปียวเธอตัวไปอ่ะแค่ตัวอย่างเลี้ยจ้าตัวไปเลยที่น่าเลี้ยนี่อย่างนี้ท่าก็อุดมยังอ่ะเลี้ยนี่ทำมีเนี่ยเชื่อทุกจีได้ดอกเอาบาดแทงงูมีด้วยยาไปเลยโซฟูลูกคอยเตยอยู่ในอยู่จีเดินหาเลยเปลี่ยนกันดูคงจีเอ๋แต่เดี๋ยว
ဒီကမန်ယူရဲ့ရှိရာကိုပြေးသွားတဲ့အချိန်မှာတော့နောက်ကျသွားခဲ့ပြီဖြစ်ပါတယ်။မန်ယူရဲ့အရှုပ်ချိုးဖျက်ချလိုက်သလိုမျိုးတတိယအဆင့်ဘောကနေကျမ်းမြင့်ကြောက်ပြားဘောကိုတခါလေးလဲကျသွားပါတယ်။ဦးတော်မြန်လည်းမင်းကလေးကိုရှူရစွာပွေထူကြည့်မိတဲ့အခါမှာတော့မန်ယူရဲ့တယောက်အသက်မရှိရှာတော့ပါဘူး။ရှင်ဟုံမှာတန်ရာကနေတွေ့မြ ပန်းထွက်လျက်ရှိပါတယ်။ဆုံးထောက်ဦးအောင်ဘူးလည်းအလောင်းကိုငုံကြည့်ပြီးဒံယာချင်းနဲ့အတူတူပဲသေပုံချင်းနဲ့အတူတူပဲထူးဆန်းလိုက်တာဗျာလို့ပြောပါတယ်။ဒါကြောင့်ဦးတော်မြန်ကဟုတ်တယ်လေသူဆိုမှတော့လက်ချက်ကလည်းတယောက်ထဲရဲ့လက်ချက်ပဲလို့ပြောပါတယ်။ဒီတော့ဦးအောင်ဘူးကဗျာဘသူ့ရဲ့လက်ချက်လဲလို့မေးပါတယ်။ဦးတော်မြန်လည်းတပြင်းကိုချလိုက်ပြီးဘသူ့လက်ချက်ရမှာလဲဦးတာကလေးရဲ့လက်ချက
မှာပဲသူ့ကိုအချုပ်ခန်းနဲ့ကျုပ်ထဲခဲ့တာပဲ။ဘယ်နည်းနဲ့မှဦးတာကတော့မဖြစ်နိုင်ဘူးလို့ပြောတော့ဦးတော်မြန်က"သူကိုယ်တိုင်တော့ဘယ်ဟုတ်ပါမလဲ။သူ့ရဲ့ကိုယ်စားလှယ်ကလောက်တာဖြစ်မှာပေါ့။ဒါပေမဲ့ကျုပ်ရဲ့စိတ်ထင်ပြောရတာပါ။တတ်အပ်တော့မပြောနိုင်သေးဘူးလို့ပြောလိုက်ပါတယ်"ဒီနောက်ဦးတော်မြန်ကအခန်းထဲမှာရှိတဲ့ဓမီတွေကိုတရဝန်းအားဖွင့်စေပြီးတဲ့နောက်ကလထိုင်တလုံးကိုယူခဲ့စေပါတယ်။ကလထိုင်ကိုတရုတ်နဲ့ရုပ်ကြီးရဲ့နှဖေးမှာထားစီပြီးအယုတ်ရှိကိုမရောက်အောင်ကိုဘေးတိုက်နေပြီးတော့လက်ရဘက်အန်စွဲမှတတ်ထားတဲ့ခလုတ်ကလေးကိုနှိပ်လိုက်ပါတယ်။ဒီခါလျှက်စစ်ဓာတ်ခလုတ်နဲ့ပြုတ်လုထားတဲ့အန်စွဲကလေးကထောက်ခနဲပွင့်လာတာနဲ့တပြိုင်နက်တရုတ်နဲ့ရုပ်ရဲ့ရင်းဝအလဲတက်တဲ့စီကနေရှဲခနဲအတန်တစ်ခုကိုချလိုက်ရပါတယ်။အသွားတထောင်ခန့်ရှိတဲ့ဓမြောင်တစ်ခုကမွေးတကောင်ရဲ့ရှာလိုမျိုးရုတ်တရက်ထွက်လာပြီးတဲ့နောက်လက်တစ်ပြတ်အတွင်းမှာပဲပြန်ပြီးတော့ဝင်သွားပါတယ်။
ဦးတာကတော့ကလွတ်ထားတဲ့ကိုစလဲဆိုတာကသူ့ပါပဲဗျာ။ပထမကတော့ကျုပ်လည်းမထင်ခဲ့ဘူး။အယုတ်ကိုလည်းအသေးချာမကြည့်မိဘူး။အခုမှကြည့်မိတယ်။စောနာတော်ကဦးတာကတော့ရဲ့အင်ကြီးတောင်စစ်မှာရွှေမုံလေးကတ်နေတာမြင်မှပဲကျုပ်ရဲ့စိတ်ကူးကဟုတ်ပြီဆိုပြီးတထစ်ချယူဆမိတယ်လို့ပြောပါတယ်။ဒီတော့မှဦးအောင်ဘူးလည်းတောက်ခေါက်လိုက်ပြီးအတော်လေးအကြံပတ်ဆက်တဲ့လူကြီးပဲလို့ပြောပါတယ်။ဒါကြောင့်ဦးတော်မြန်ကဒီလိုဗျဦးတာကတော့အယောင်းဝယ်ကိစ္စတခုနဲ့တရုတ်ပြည်ကိုမသွားခင်ဦးကိုကိုကြီးကမညွန့်ရီကိုပေးတဲ့စာတွေသူတွေ့တာပေါ့ဗျာစာထဲမှာသူတို့ရဲ့အချစ်ဆက်လှလှကြီးခင်နိုင်အောင်ဦးတာကတော့ကိုလမ်းရှင်းပြလိုက်ရင်ကောင်းမယ့်အကြောင်းမညွန့်ရီကိုသွေးဆောင်တဲ့စာတွေတချို့ပါမှာပေါ့ဒါနဲ့မင်းညာကသူ့မှာစာတွေရှိတဲ့အကြောင်းဖွင့်ပြလိုက်တော့ဦးကိုကိုကြီးကဒီလိုဆိုရင်သူ့အပေါ်မှာရောမညွန့်ရီအပေါ်မှာရောအမှုပတ်တော်မယ်ဆိုပြီးစာတွေပြန်ရအောင်လို့လာရှာတာကိုစာတွေကအိမ်မှာမထားတဲ့အကြောင်းမညူကြီးကလည်းဖွင့်ပြထားတော့ဧကန်ကအလုတ်တိုက်မှရှိရမယ်ဆိုပြီးဒီကနေ့မနက်ဦးကိုကိုကြီးလာအရှာမှာနိုင်ယုတ်ကြီးရဲ့လက်ချက်နဲ့တေးရရှာတာပေါ့တစ်တာတွေအန်စွဲရီထဲမှာမရှိလေတော့နိုင်ယုတ်ရဲ့နောက်ခံတကဲမှာကတ်ထားတဲ့အန်စွဲကလေးနှစ်ခုကိုတွားပြီးတော့မြင်တာကိုတခိုးလိုလာပြီးရှာတဲ့လူကဒီလောက်ခင်းရင်းတဲ့နေရာမျိုးလောက်တော့မတွေ့ဘဲနဲ့နေပါမလားအန်စွဲလေးနှစ်ခုကိုလည်းကြည့်ပါဦးဘလောက်တောင်ပစ္စည်းဝတ်လို့ကောင်းတဲ့နေရာလဲလို့ပြောပါတယ်ဒီနောက်ဦးတော်မြန်လည်းစေးတံအောင်မိညိလိုက်ပြီးဖွာရှိုက်လိုက်ရင်နဲ့သူဆင်းလိုက်တဲ့အလုံးခမားကြည့်ပါလားစဉ်းစားကြည့်လေကျုပ်ကဒီကနေ့12နာရီကျော်လောက်မှသူ့ရဲ့အလုပ်တိုက်ရအောင်လို့လာခဲ့ဖို့ခေါ်တယ်ပြီးတော့ခမားတို့ကျုပ်တို့ကိုသူကထင်စေချင်တာကသူဟာစိတ်မနှံဘူးလို့ထင်စေချင်တယ်ပြီးတော့အခုဒုတိယလူသိမ်မှုမှလည်းဒီစာတွေကိုဦးကိုဝကြီးမရရင်မညွန့်ရီအင်းကထွက်သွားတာဟာသူ့ရဲ့အလုပ်တိုက်မှာဒီစာတွေကိုတွက်ရှာပြီးဆိုတာကိုမောက်ချသိတယ်ဒါကြောင့်သူ့ကိုယ်သူဌာနကိုပြန်လာပြီးတော့အပ်တယ်မဟုတ်လားသူ့ရဲ့အကျန်းကဒီလိုပြဦးအောင်မှုရဲ့ကျုပ်တို့ရဲ့မျက်စိအောက်မှာသူရှိနေတော့မညွန့်ကြီးကဒီလိုနေရာမှာဒီလိုဒဏ်ရာမျိုးနဲ့သေသွားရင်ပထမအမှုအတွက်သူ့ပေါ်မတင်ငါဘူးဆိုရင်တော့ဒီမတင်ငါတဲ့အချက်ကပျောက်သွားမယ်လို့ထင်တာကိုတော်တော်တော့ကြကြဖဖန်စွန့်စားတဲ့လူတယောက်ပဲမရရောလင်ငယ်ရောကိစ္စတုံးအောင်လို့သူ့ပေါ်တန်တရားလည်းမရှိအောင်ပထမအမှုကိုသူ့တတ်ပါတယ်ဆိုပြီးယူကျန်ရဆောင်ပြီးတော့ဝန်ခံတာပေါ့ပဲနဲ့လေကျုပ်ပြောတာလိမ့်ပတ်လဲသွားပြီလားလို့မေးလိုက်ပါတယ်ဒီတော့မှဦးအောင်ဘူးကလည်းခေါင်းတညိမ့်ညိမ့်နဲ့ရှင်းပါပြီဗျာရှင်းပါပြီအတော်လေးကိုကြကြံဖန်ဖန်လောက်တက်တဲ့လူပဲလို့မှတ်ချက်ပြုပါတယ်ဒါကြောင့်ဦးတော်မြန်ကဒါမှလည်းသူ့ရဲ့အပေါ်မှာတန်တရားကင်းတော့မပေါ့ဗျာဦးကိုကိုကြီးကိုသူ့တက်တယ်လို့ဝန်ခံတာကသူ့စိတ်မနှံ့လို့သာဝန်ခံတာရဲ့လို့ကျုပ်တို့ကထင်နေပြီးသူ့ကိုအချုပ်ခန်းထဲမှာထည့်ထားတော့မညွန့်ကြီးကိုဒီလိုဒဏ်ရာမျိုးနဲ့တင်နေတာတွေ့ရပြန်တော့သူ့အပေါ်မှာဘသူကတရက်ခန်းလို့ထင်အောင်ပါလဲဗျအတော်တတ်နိုင်တဲ့လူတယောက်ပဲတိုင်းပြည်အကျိုးရှိအောင်သာဒီလိုအုံအောင်မျိုးနဲ့ကြမ်းလိုက်ရရင်တော့အတော်ကိုတိုးတက်မှာပဲလို့ဆိုပါတယ်ဒီတော့ဦးအောင်မှုကဒါထက်တော့အယုတ်ကြီးကလည်းဗျကြံကြံဖဖန်နဲ့ဘလူများတွေ့ပြီးဝဲလာခဲ့လဲမပြောတတ်ဘူးလို့ဆိုပါတယ်ဒါကြောင့်ဦးတော်မြန်ကကြောက်ကြဘူးတာကတော့တရုတ်ပြည်ရဲ့အရှိမြောက်ပိုင်းမှာရှေးခါတုန်းကဟန်ဆက်နွယ်ဖြစ်ခဲ့မှုတဲ့ရှေးတရုတ်တိုင်းရင်းသားလူမျိုးတစ်မျိုးမှာနတ်ရုပ်နဲ့တရားစီရင်တယ်ဆိုတော့ရှေးစင်လာတစ်ခုရှိတယ်တဲ့ဗျ။အရင်တုန်းကတော့ဓာဟာအပြုံထွက်တဲ့နေရာမှာအယုတ်ထဲကတော်ပေးထားတဲ့တံပန်းနဲ့လှုပ်ထားတယ်။အခုခေတ်လိုမျိုးလျှက်စစ်ဓာတ်ပေါ်လာတော့အန်စွဲကလေးပေါ်မှာထားတဲ့ခလုတ်ကိုနှိမ့်လိုက်ုံနဲ့တပြိုင်နက်အန်စွဲလေးပွင့်ဓာလည်းအပြင်ထွက်လာအောင်စီမံထားတာပေါ့ဗျာလို့ဦးဝုံဘူးကိုရှင်းပြလိုက်ပါတယ်။ဒီတော့မှဦးဝုံဘူးလည်းတပြင်းကိုချလိုက်ပြီ။အေးဗျာကျုပ်တို့ရဲ့ပလိတ်မှတ်တမ်းမှာတော့လူသက်မှုရာဇဝင်မှာမှတ်တမ်းတင်လောက်တဲ့အထိအမှုဆန်းတစ်ခုကျုပ်တို့ရဲ့စာအုပ်ကြီးထဲတိုးလာပြန်တာပေါ့ဗျာလို့ပြောလိုက်ပါတော့တယ်ဟုတ်ကဲ့ပါခင်ဗျာအခုလိုမျိုးအားပေးနားထောင်ခဲ့ကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်နောက်နေ့ဒီမှာလည်းဇာတ်လမ်းကောင်းတွေကိုတင်ဆက်ပေးတော့မှာဖြစ်တာကြောင့် Subscribe နေပြီးစောင့်မျှော်အားပေးနားထောင်ကြပါအောင်လို့ပြောကြရင်းနဲ့နှုတ်ဆက်လိုက်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ